ဒါဒိစ ကောင်းဆောင် ဘုံဂျုံမကြီးမြောင်လိုင်က တိုင်းသားတလန်ရေးဖွဲ့တွေဟာ နိုင်ငံခြားသားဒရုန်းပညာရှင် 6500နီးပါးရဲ့အကူအညီယူပြီး နည်းပညာတာလုံမှုနဲ့ စစ်သုံးအဆင့်ဒရုန်းတွေနဲ့ ဒရော့ဘုံးတွေကိုသုံးပြီး ဒရော့ဘုံးအလုံးပေါင်း 2000 ခွဲကျော်အပြင် 100mm ရှော့တိုက်ထုံးအလုံး 120 ခန်းနဲ့ တိုက်ခိုက်ခဲ့တယ်လို့ပြောဆိုမှုက ပြပကျူးကျော်စစ်ပုံစံကိုဖန်တီးပြီး လူလူထောက်ခံမှုရအောင်ပြောဆိုခြင်းဖြစ်တယ်လို့ MNDAA ကိုကန့်တပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ် တိုက်စစ်တစ်ခုကိုစတိုက်ရင်တာလွန်အင်အားနဲ့တိုက်ရတယ်ဆိုတာစစ်တပ်ကတော့မပြောနဲ့။ဒါမှတပ်သားတဲ့သင်တန်းတွေမှာပါစစ်သားတိုင်းသင်ကြားခဲ့ရတာအားလုံးသိကြပါတယ်။ဥပမာအင်အား6ရောက်ရှိတဲ့စခန်းတစ်ခုကိုတိုက်ချင်ရင်ကိုယ့်ဘက်ကအင်အား30နဲ့ တိုက်ရတယ်ဆိုတာကတော့တကယ်တော့စစ်ပညာအသုံးလုံးအစစ်မှာဒါကိုပဲအသူတို့ဟာရန်သူကတာလွန်အင်အားတွေနဲ့တိုက်လို့သူတို့စခန်းကြီးဆုတ်ပေးခဲ့ရပါတယ်လို့ငိုပြသူကြီးကတော့ကိုကိုကိုဝန်ကြီးချုပ်ပြန်ခန့်ခဲ့သူဘွယ်သူဂုံသူတွေကိုကိုကိုပြန်ပေးခဲ့သူ ပြည်သူအစိုးရစီကနေလက်နဲ့အားကိုနဲ့အာနာပြန်သိမ်းခဲ့တဲ့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးဟုဆိုသူမင်းအောင်လိုက်ပါပဲစဉ်းစားကြည့်ပြသူလဲဘိုလ်လောင်းဘဝကဒေါ်စိန်အေးလို့အများတို့ခေါ်နေကြတဲ့စစ်တပ်ကတော်ကြီးမှာတင်ခဲ့ရမှာပါမေ့မြန်သွားသလားလို့အဲ့ဒါလိုမျိုးကျွန်တော်တွေးကြည့်ပါတယ် ဘာဖြစ်လို့လဲဆိုတော့အခုလိုထုတ်ငိုပြပြီးတော့ညီးတွားနေကြတာလေတာလွန်အင်အားဆိုတဲ့စကလုံးကိုမင်းအောင်လိုက်ကဘယ်လိုမျက်နာနဲ့အတီလိုပြောနိုင်တာလဲမသိဘူးပြတော့ကျွန်တော်ဒါအံ့ဩလို့မဆုံးဘူးပြအမြောက်တက်တီအတုံးကြီးတက်တီတန်ချက်ကတက်တီအတုံးပြူပြီးကျွန်တော်နဲ့လာတိုက်ခဲနေတဲ့လူတယောက်ကကျွန်တော်တို့ကိုတာလွန်အင်အားသုံးတယ်ဆိုပြီးဆွဆွဲတာကိုကျွန်တော်အံ့ဩလို့မဆုံးဖြစ်ပါတယ်ပြ
ဒီစစ်ကောင်စီကအနိုင်ငံတော်ကာကွယ်ရေးချင်းဖြစ်တဲ့ဆိုတဲ့သဘောနဲ့ပြည်သူလူထုရဲ့ထောက်ခံမှုကိုသူကပြန်ပြီးဆွဲတင်ချင်တာဖြစ်ပါတယ်။အာနှစ်ထောင်တစ်ဆယ့်ငါကျွန်တော်ကိုကံပြန်လို့ထူထောင်ရေးတိုက်ပွဲမှာလည်းသူဒီလိုကျူးကျော်ဆစ်ဆိုပြီးတော့ဆွဆွဲခဲ့တာပါပဲနော်။မိဘပြည်သူများခင်ဗျာ။ဥက္ကဋ္ဌကြီးဟာမျိုးမလနဲ့ဆက်ကိုရဲ့နေပြီးတော့အစည်းအဝေးမှာကျွန်တော်အစည
先比苗白个在高地上的八将受伤，给俺来粗大锅，这种什么表都落位，表表不了，我别给他吧。第四位啊 ，MNDAA 天里呢 ，AA 六月，这是那是讲实现业呢，阿里实现业的可能，大概看个伢的卡拉阿对，不他妈从靠右个的在高地，谁会来批判嘞？阿拉等于讲说个，但是那当然也考虑下。人家一个讲表皮，哎，你脑瓜嘛生呀，手机低少你啦，人家看人没教的个，别人生低少你啦。比如讲，我一得配的个，说的那皮皮，人家看人那个养车皮的那个，人家一宝嘛，没偷你啦，都来是说话嘞。后头阿那等是讲上也表示是说母的个，你们嘛心里嘞是讲是也得配的个，所以啊，都吃皮子没被人偷了个，讲过表示你真那皮皮，你们那个比如是他妈的小，答应那提大的嘛。生啊，人家人啊，龙江东北，谁家是我们的个九龙街的哈？阿那等十多片片的路嘞，但是那多人一破一个都免家话嘞。你妈十多个路嘞，阿个路路的新疆我别的大哈，地里怎样咯？不他妈做么好保护呀？人家嘞，我别给不巴嘞。没米的了，边边外那上十桥，哎那里比如苏亚来铁家嘞，撇开不巴嘞。你阿家罗，比方说，六朵的嘛吧。今朝妈咪在老边表边买水，露露讲上，唐山书记个，南安罗伊，阿大明个，不过亚路，看阿伊呢，不得了，赶快开家比。democracy， 你两个家呢，阿比的每块送别也嘛，阿别的兄弟给家吧嘞，
အဲ့ဒီတုန်းကဒီမိုကရေစီအနိုင်ကျင့်ခံခဲ့ရပါတယ်လို့တမတ်သားစစ်တပ်ကိုယ်စားလှယ်တယောက်ကမီဒီယာကိုမချစ်တင်ကြီးပြောခဲ့တာပေါ့ဗျာဒီဆွေးမှာသူကရန်သူတွေဟာတာလွန်အင်အားတုံးနေပြပပညာရှင်တွေအကူအညီနဲ့စစ်သုံးအဆင့်ဒရုန်းတွေနဲ့တိုက်ခိုက်ခဲ့တယ်လို့ပြောခဲ့ပြီးပြပပညာရှင်6500ဒရော့ဘုံ25000ကိုအသုံးပြုခဲ့တယ်လို့ဆိုပေမဲ့ဟာပြပပညာရှင်တွေကဘယ်နိုင်ငံကပါလို့ပြောသလားသူမပြောခဲ့ပါဘူးမြောက်ပိုင်းမှာမိတ်တွေနဲ့နီးကပ်တဲ့နိုင်ငံကတော့တိကျတဲ့အတိုင်းတရုတ်နိုင်ငံပေါ့ဗျာဒါပေမဲ့သူကတော့ပြည်ပပညာရှင်တွေလို့ပဲပြောရဲပြောရတာပေါ့ဗျာကဲပြည်ပပညာရှင်ဆိုတော့ကျွန်တော်လဲပြည်ပပညာရှင်ဆိုရင်တော့နေစုံနဲ့လဲပါနေမလားတော့မှကျွန်တော်လဲတွေးပြီးတာပေါ့နောက်မှဩပြန်တန်းရေးနဲ့ပတ်သက်ရင်ငယ်ငယ်ကစွန်မဲလွတ်ခဲ့တာဆိုတော့ငါတော့မပါတော့ဘူးဆိုပြီးတွေးလိုက်ပြီကျွန်တော်ထင်တာကတော့သူတို့ပြောတဲ့တာလွန်အင်အားဆိုတော့ဒီချိန်မှာသူတို့အင်အားနေကြောင်းကိုသူတို့ပြတ်တာတော့ပေါ့အခုဒီရှမ်းမြောက်ကတုံးဖွဲ့လိုက်တိုင်းနဲ့စစ်ကောင်စီစခန်းနဲ့စစ်စခန်းတစ်ခုတစ်ခုမှာအနည်းဆုံးအင်အား80နဲ့100ကျားမှရှိတယ်လို့ကျွန်တော်တို့နားလည်ထားတယ်နောက်တန်းကနေအင်အားပြန်လည်မဖြစ်သေးနိုင်တော့ကိုကျွန်တော်တို့ဟိုတွေ့ရှိရတယ်ဒီပုံမှာသူတို့ကဖုံးကွယ်နိုင်ဖို့အတွက်ရှေ့တန်းရောက်နေတဲ့အဲဒီစစ်ကောင်စီတပ်သားတွေစစ်တမကြအောင်အော်တစ်ခက်လှည့်ပြောတာလို့ပဲကျွန်တော်တို့အမြင်နဲ့ဤရင်စစ်တမိုင်းတစ်လျှောက်မှာဒီစစ်တပ်ပြောတဲ့တာလုံးအင်အားဆိုတော့ဘယ်ဟာကိုတာလုံးအင်အားလို့ပြောတယ်လဲလို့သူ့ကိုတော့မေးဖို့ပြန်ထုတ်ရမလို့ဖြစ်နေတယ်အမြဲတမ်းဤရင်စစ်တမိုင်းတစ်လျှောက်မှာစစ်ကောင်စီဖက်ကနေပဲအမြဲတမ်းစတီစစ်အာဏာရှင်ကနေပဲတာလုံးအင်အားအမြဲတမ်းလုံးပြုတ်ခဲ့တာတွေရှိတယ်စစ်ကောင်စီကပြောတယ်ဒီနိုင်ငံခြားသားတွေဒီစစ်ပွဲမှာပါဝင်ပတ်သက်မှုရှိတယ်ဆိုတော့ဘယ်နိုင်ငံခြားသားကိုပြောချင်တာလဲဒါကတော့ရှင်းရှင်းလင်းလင်းစစ်ကောင်စီပဲသိပါလိမ့်မယ်။အပြည်တွင်းစစ်ဖြစ်နေတဲ့အချိန်နိုင်ငံခြားသားတွေရဲ့ဒီပြည်တွင်းစစ်ပါဝင်ပတ်သက်မှုကစစ်ကောင်စီကိုယ်တိုင်ပဲခေါ်ယူအုံပြုနေတာလို့ကျွန်တော်တို့ဟိုပြောချင်ပါတယ်။မြန်မာစစ်တပ်ကအခုလိုပဲပြည်ပအင်အားကြီးနိုင်ငံတစ်ခုလို့ဘာလို့ဆိုတော့ဟိုတုန်းကလည်းလုံးလုံးချပြီးတော့ဆွဆွတ်တက်ပါတယ်ဟိုအရင်များနာဖဆေဆိုးကခစ်တုံးကလည်းပြည်ပနိုင်ငံကြီးတစ်ခုရဲ့တန်ယုံလို့အဲ့ဒီတုံးကပြန်ဝင်ပေါ့ဗျာဘုံကျုပ်ကျော်ဆန်းဦးသိန်းစိန်အစိုးရလက်ထက်မှာတမတက်လေတော့တမဝင်ကြီးလို့နာမည်ကြီးခဲ့သူပေါ့သတင်းစာရှင်းလင်းပွဲတစ်ခုပါ ქვენ ခဲ့ရဘူးတော့အဲ့တော့သတင်းနောက်တယောက်ကပြောတယ်ပြည်ပနိုင်ငံကြီးတစ်ခုရဲ့တန်ယုံဆိုတာဘယ်နိုင်ငံလဲပြောပြပါအမေရိကန်လားဘရစ်စတာလားအဲ့ကျတော့ဟိုဒါနဲ့ပဲပြီးသွားတာပဲအဲ့တော့တခါတခါကျတော့ဒီနေရာမှာတီးပြီးသားဟာသားလေးတခုပြန်ပြောကျင်တာပေါ့မေတိလိုက်ရင်ဘဲဥပြောက်တဲ့ပုံပြင်ပါကျောင်းတော်ကျောင်းမှာမေတိလာတပါကသူပြန်စီကဘဲဥတွေကိုခိုးထားပြီးတော့ဆန်ဦးတွေဖွဲ့ထားတာပေါ့ဒါပေမဲ့ဒါကိုသိတဲ့လူကအဲ့ဘဲတွေယူသွားတဲ့အခါကျတော့ဘာပြောသလဲဆိုရင်ဟင်းမရှိတော့ဘူးလေခိုးသွားပြီတကယ်တော့သူကလည်းခိုးထားတာဆိုတော့ပြောင်းလည်းမပြောရရှာဘူးပဲဗျာအဲ့တော့ဘယ်သူတွေလဲသူများသမီးအဟွာပြုတ်ထားတဲ့အခါကျတော့ဟိုရင်းမပြကြဘူးမလုပ်ကြဘူးအခုသူများဟိုရင်းပြုတ်ပြမဟိုဟာပြုတ်သွားကြတာပဲဆိုတော့အဲ့လိုပုံစံမျိုးတွေဖြစ်တာတကယ်ကကျွန်တော်တို့စီမှာအဲ့တော့ကျွန်တော်တို့အဲ့ဒါလိုပြောတာနဲ့ပတ်သက်ပြီးတော့ထင်းနေရဗမုတာဖုံးကျော်ကသူတို့ပြောသလိုသားတဲ့ကျွန်တော်တို့သုံးနိုင်ရင်နေပြည်တော်ကိုတောင်သိမ့်နေနိုင်ပြီလို့ BBC ကိုတုံ့ပြန်ခဲ့ပါတယ်ဒီလိုပဲ MNDAA ပြောရေးဆိုခွင့်ရှိသူလီကြားဝင်းကလည်းဟာကျွန်တော်တို့ဒီလိုသားသုံးနိုင်လို့ရှိရင်သူ့နေပြည်တော်မှာအခုလိုတော့အစီအွေလုံနေမှာမဟုတ်ဘူးလို့ BBC ကိုပဲတုံ့ပြန်ပြောကြခဲ့ပါတယ်။လက်ရှိအချိန်မှာအာဏာသိမ်းစစ်ကောင်စီဟာတိုင်းဒေသတော်လှန်ရေးတပ်ဖွဲ့တွေအပြင်အာဏာသိမ်းမှုကိုဆန့်ကျင်တော်လှန်နေကြတဲ့ပြည်သူတွေကိုပါလေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေကိုနေ့စဉ်နေ့တိုင်းပြုလုပ်ဆောင်ရွက်နေပြီးလူနေအိမ်တွေ
ဘာသာရေးဆိုင်ရာအဆောက်အအုံတွေကိုမိရှုဖျက်ဆီးတာအကြမ်းဖက်သမားလိုပြည်သူတွေကိုဆွတ်ဆွဲပြီးမိရှုတက်ဖြတ်တာတွေကိုလည်းလှုပ်ဆောင်နေပါတယ်။နိုင်ငံရေးအကျဉ်းသားများကကိုယ်ကြီးစောင့်ရှောက်ရေးအသင်း AAPP ရဲ့ထုတ်ပြန်ချက်အရဆိုရင်စစ်တပ်အာဏာစတင်ကြတဲ့နေ့ကနေဒီကနေ့အချိန်ထိအပြစ်မဲ့တဲ့အရသာပြည်သူ 4,200 ကျော်ကိုအာဏာသိမ်းစစ်ကောင်စီတပ်ဖွဲ့ဘက်ကတက်ဖြတ်ထားပါတယ်။ကျွန်တော်ပြောမယ်ဗျ။မင်းအောင်လှိုင်ဟာသူ့ဆရာများလမ်းစဉ်အတိုင်းကိုအမားကြောင့်ဖြစ်ရတဲ့အရှုံးကိုဝန်မခံပဲဟိုဟာကြောင့်အဒီဟာကြောင့်အကျဉ်းကြီးအလီလီတရားခံရှာပြီးအောက်ကရဲဘော်တွေကိုဆက်ပြီးထိုးကျွေးနေတာပါဒီတော့အောက်ခြေကရဲဘော်စစ်သားများအနေနဲ့လဲစာဆိုတော့အမတ်ကြီးလက်ဝဲတုံတရရဲ့နန္ဒီသနာပြို့ရရလာတဲ့စင်နေပြူဟာဘလို့သာလဲဆွဲကင်လက်နဲ့ဘလို့ထက်လဲပြည်သူနှလုံးမသိမ့်ကြုံရင်ပြည်သူအင်အားမလေးစားရင်ဓာသွားလဲကြွေလှန်လဲခွေအန်းဆိုတဲ့အတိုင်းဒီကလေးကျွန်တော်တို့ပြောပါတယ်မိမိအရာဒီမြဲကြီးအတွေ့လူသက်မိရှုစတဲ့စစ်ရာဇဝတ်မှုတွေကိုကျူးလွန်နေနိုင်သူတွေကြောင့်ပြည်သူတွေရဲ့မုန်းတီးယွန်ရှားမှုကိုခံနေရတဲ့စစ်သားများအနေနဲ့မိမိတို့ကင်ဆွဲသွားတယ်เนาะမိမိတို့ကင်ဆွဲထားတဲ့ဓာသားတွေမကြွေခင်ပြည်သူရင်ဝင်ကိုအမြန်ခိုဝင်ကြပါလို့ကျွန်တော်ကတော့တိုက်တွန်းချင်ပါတယ်ခင်ဗျာအရေးတော်ပုံအောင်ပါ